2029ဆစ်စင်ရေဒုတိယလိုင်းမိုးမိတ်နဲ့ကြောက်မင်းမှာတိုက်ပွဲတွေပြင်းထန်နေပြီ။မိုးမိတ်မျိုးကစစ်ကောင်စီဗျူဟာကုန်းအပါအဝင်လက်ကျန်စစ်တပ်စခန်းအလုံးကိုဇူလိုင်31မှာသိမ်းပိုက်လိုက်ပြီလို့ PSLF DNL တမ်းမျိုးသားလူမျိုးရေးတပ်မတော်ပြောခွင့်ရလွေးရီဦးက BNN ကိုပြောပါလေ။2029ဆစ်စင်ရေဒုတိယလိုင်းတလကျော်မှာစစ်ကောင်စီတပ်စခန်း50ကျော်နဲ့နောက်ချူမိုးကုန်းနဲ့မိုးမိတ်စတဲ့3မြို့ကိုသိမ့်ပိုက်လိုက်ပြီလို့လွေးဦးကပြောပြပါတယ်ဟုတ်ကဲ့ဒီနေ့မှာတော့ဒီကျောင်းမဲမှာဆိုရင်စီကောင်စီရဲ့900နဲ့တက်စကန်မှာတိုက်ပွဲတွေဖြစ်ပွားနေပါတယ်ဒီမော်မိတ်ဘက်မှာဆိုရင်တော့စီကောင်စီရဲ့ဒီပြူဟာပုံမှာရှိတဲ့အစကခနှစ်တလောက်ခံပြီးရင်ခမာယာ308တို့အခြားနေရာမှာတိုက်ပွဲတွေဖြစ်ပေါ်နေပြီးတော့မှဒီနေ့ကျတော့မိုးမိတ်မှာဆိုရင်စစ်ကောင်စီရဲ့တပ်စခန်းလုံးစုံကိုကျွန်တော်တို့တင်ပိုင်နိုင်ခဲ့တာဖြစ်ပါတယ်။ဟုတ်ကဲ့ဒီတိတုံးကိုစစ်စီရဲ့အပိုင်းလေးပေါ့နော်ဒီတလားကျော်ကျွန်အဒီတလားကျော်အတွင်းမှာကျွန်တော်တို့စစ်ကောင်စီရဲ့တပ်စခန်း50ကျော်တင်ပိုင်နိုင်ခဲ့ပြီးတော့မှလက်ရှိကတော့ချိုးမိုးကုန်းမိုးမိတ်ဒီမှာကျွန်တော်တို့ဒီမျိုးတို့မျိုးကိုတင်ပိုင်နိုင်ခဲ့တာဖြစ်ပါတယ်။သိသိရမိတဲ့လက်နဲ့ဖမ်းမိတဲ့၃ပန်းစတဲ့စီရင်အသေးစိတ်တော့အစီရင်ခံစာတက်မလာသေးဘူးလို့ပြောပါတယ်။ရှမ်းပြည်မြောက်ပိုင်းလာရှိုးမြို့မှာတိုက်ပွဲဆက်လက်ပြင်းထန်နေပါတယ်။တန်ရန်ကနေလာရှိုးဘက်ကိုစစ်ကူလာတဲ့စစ်ကား၈စီးအင်အား400ခန့်ပါတဲ့စစ်ကောင်စီစစ်ကြောင်းမန်ပန်နဲ့ဟူနာတီရွာနာအရောက်မှာ MNDAA နဲ့ BPLA ဗမာပြည်သူ့လူမျိုးရေးတပ်တော်ကဇူလိုင်30ရက်မနေ့၃နိုင်ငံမှာကြားပြတ်တိုက်ခိုက်ပါလေစစ်ကောင်စီဘက်က50ကျော်အသေဆုံး80ကျော်ဒဏ်ရာရပြီးဒဏ်ရာပြင်းထန်တဲ့စစ်ကြောင်းမှုဘုံမှုချုပ်တန်းထွန်းအောင်ကိုအစီအလေပိုင်းတိုင်းစစ်ဌာနချုပ်ခိုလန်စစ်ဆေးရုံကိုအရေးပေါ်တင်လိုက်ရတယ်လို့ဒေသတွင်းမီဒီယာရှမ်းတန်တော်ဆင်ကပေါ်ပြပါလေ MNDAA ကတော့ဒီတိုက်ပွဲသတင်းကိုမထုတ်ပြန်သေးပါဘူးအရင်နေ့ထုတ်ပြန်ချက်မှာတော့လာရှုမှာကြံနေစေဖြစ်တဲ့စစ်ကောင်စီစခန်းတွေကိုလိုက်လံရှင်းလင်းနေပြီးနိုင်ငံတကာရင်းနှီးမြှုပ်နှံမှုတွေကိုကာကွယ်ဖို့နှိုးဆော်ချက်ထုတ်ပြန်ထားပါတယ်။2029စစ်စင်ရဲ့ဒုတိယလိုင်းမှာ DNL နဲ့အတူပါဝင်နေတဲ့ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးကတော့မရယာမြို့နယ်မှာရှိတဲ့စစ်တပ်စခန်းနောက်ထပ်9ခုကိုသိမ်းပိုက်လိုက်ပြီးစုစုပေါင်းစခန်း35ခုသိမ်းထားပြီလို့သတင်းထုတ်ပြန်ပါလေ။အဲ့ဒီစခန်းတွေကတော့ငလုံးပြုံတောင်ကန်အောင်တပြေထမ်းပင်ကုန်းစတဲ့ရွာတွေကတပ်စခန်း9ခုဖြစ်တယ်လို့ဆိုပါလေ။ဒါအပြင်ကြောက်တားနဲ့မြောက်ကန်တာကြေးရွာတပ်စခန်းမှာလည်းတိုက်ပွဲဖြစ်နေစေလို့ဖော်ပြပါလေ။မန္တလေး PDF ဟာစင်ကူးမြို့ကိုသိမ်းပိုက်ပြီးနောက်အနီးဝန်းကျင်မှာရှိတဲ့မရီယာပသိမ်ကြီးနဲ့တပိတ်ချင်းဘက်မှာလည်းစစ်စင်ရေးအချိန်မြင့်နေတာဖြစ်ပါလေ။ကရင်ပြည်နယ်နဲ့ပဲခူးတိုင်းအဆက်တောင်ငူလိပ်သို့လမ်းပိုင်းမှာရှိတဲ့ခမာယ639တရင်စီကိုရိတ်ခါလာပို့တဲ့ရင်တန်းကိုဒေသခံတော်လှန်တပ်တွေကကြားပြတ်တိုက်ခိုက်ပြီးစစ်ကောင်စီစစ်သား10ဦးသေတယ်လက်နက်ငယ်9လက်သိမ်းဆည်းရမိတယ်လို့ကန်းနီကြားဒေသကာကွယ်ရေးတပ်ဖွဲ့ကဲနီတွိုင်လိုက်ဆောင်ကသတင်းထုတ်ပြန်ပါလေဇူလိုင်27ညနေ9နာရီခန့်မှာခုလိုတိုက်ခိုက်တာဖြစ်ပြီးစစ်ကား9စီးမှာတစီးတိမ်ပေါက်စစ်သား10ဦးသေ15ဦးထက်မနည်းဒဏ်ရာရလက်နက်ငယ်9လက်သိမ်းဆည်းရမိတယ်လို့ဆိုပါလေမကွေးတိုင်းပခုတ်ကူမြို့နယ်စစ်မှုဆောင်စစ်ဆေးရေးဂိတ်မှာတာဝန်ထမ်းနေတဲ့ပြူစောထီတူလက်နက်နဲ့အတူတော်လိုင်းတက်တွေစီကိုဇူလိုင်29မှာအလင်းဝင်လာတယ်လို့ Southern YSO PDF ကသတင်းထုတ်ပြန်ပါတယ်ဒီပြူစောထီယူလာတဲ့လက်နက်အတွက်စုငွေ730ချင်းမြင့်လိုက်တယ်လို့ဖော်ပြပါတယ်ဇူလိုင်20ရက်ကလည်းစစ်ကောင်စီစစ်အရာရှိတူလက်နက်နဲ့အတူတော်လိုင်းတက်တွေစီကိုခိုးလုံလာပြီးမဲ့အဲ့ဒီစစ်ဘိုးရဲ့တောင်းဆိုချက်အရာနာမည်နဲ့ဓာတ်ပုံမထုတ်ပြန်ပဲချန်လှက်ထားတယ်လို့လည်းဖော်ပြထားပါတယ်။တနင်္သာရီတိုင်းပလောမြို့နယ်ပလောကုန်းရွာမှာ
နှစ်20နီးပါးတက်ဆွဲထားတဲ့စခန်းတစ်ခုကိုစစ်ကောင်စီတပ်ဘက်ကစခန်းစွန့်ခွာထွက်ပြေးသွားတယ်လို့တနင်္သာရီတိုင်းကဖော်ပြပါတယ်စစ်ကောင်စီတပ်သား15ဦးကနဲ့လက်နက်ကင်ပြည်သူ့စစ်အဖွဲ့ဝင်15ဦးကအင်အား30ဝန်းကျင်နဲ့2022ကတည်းကပလောကုန်းရွာဖုန်ကြီးကျောင်းမှာတက်ဆွဲထားတာဖြစ်ပြီးလွန်ခဲ့တဲ့သတင်းပတ်ကတော့အဲ့ဒီစစ်သားတွေအားလုံးစခန်းစွန့်ခွာထွက်ပြေးသွားတယ်လို့KNDO ကရင်မျိုးသားကာကွယ်ရေးအဖွဲ့တက်ခွဲငါတာဝန်ရှိသူတို့ပြောတာကိုကိုးကားဖော်ပြပါတယ်တော်လိုင်းတပ်တွေဘက်ကလာနေချီဖျက်တောက်ထားတဲ့အတွက်အခုလိုစခန်းစွန့်ခွာထွက်သွားတာဖြစ်ပြီးဒီစခန်းကိုရှင်းလင်းတဲ့အခါတူမီသနက်နှစ်လက်လေးသနက်တစ်လက်စစ်ပစ္စည်းရိတ်ခါတချို့သိမ်းဆည်းရမိတယ်လို့ဖော်ပြထားပါတယ်ခင်ဗျာ